မင်္ဂလာပါခင်ဗျာကျွန်တော် YouTube channel မှာကြိုဆိုလိုက်ပါရယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘူဒါဖြစ်မြောက်ဝေပေးချင်တာကတော့ Honda Car တွေမှာအသုံးပြတဲ့ Idealin Store စနစ်နဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘူဒါဖြစ်မြောက်ဝေပေးချင်တာပဲဖြစ်ပါတယ် Honda Car တွေမှာကတော့ Idealin Store ဆိုတဲ့စနစ်ကိုတော်တော်များများအသုံးပြကြတာပဲဖြစ်ပါတယ် Idealin Store ဆိုတာကတော့ကား engine ကအဲ့ဒီအနေအထားမှာ engine က automatic ရက်သွားတာပဲဖြစ်ပါတယ် ဒီစနစ်ကတော့တူတာကားတွေမှာလည်းအသုံးပြကြပါတယ်။ Master ကားတွေမှာဆိုလို့ရှိရင်လည်း idling stop ကိုအသုံးပြုကြတာပဲဖြစ်ပါတယ်။ Idling stop စနစ်ကိုအသုံးပြုခြင်းအားဖြင့်ကားရဲ့ဆီစားကိုတသက်သာစေတာပဲဖြစ်ပါတယ်။ဒါကြောင့်လေဆိုတော့ idle အခြေအနေကိုရှင်းချပြပြတာပဲဖြစ်ပါတယ်။ဥမာအနေနဲ့မိတ်ဆွေကကားမိပွိုင်းမိနေတဲ့အချိန်မှာကားကိုရပ်တန့်ထားရတဲ့ဒါပေမဲ့ engine ကိုနှိုးထားရတာပဲဖြစ်ပါတယ်။အဲ့လိုနေထားမှာ engine ကိုရပ်တန့်မိတာကတော့ idling stop ဆိုတဲ့စနစ်ပဲဖြစ်ပါတယ်။ ဒါကြောင့်မို့ Idling Store စနစ်က engine ရဲ့ idle အနေအထားကိုကြော့ချပေးတာဖြစ်တဲ့အတွက်ကိုစီစားသက်သာစေတာပဲဖြစ်ပါတယ်။တချို့ရဲ့ကားရဲ့စနစ်တွေမှာဆိုရင်တော့ Star Store စနစ်လိုလည်းခေါ်တာပဲဖြစ်ပါတယ်။ဒါဆိုရင် Idling Store စနစ်နဲ့ပတ်သက်ပြီးတော့အသေးစိတ်လေ့လာကြည့်ကြရအောင်။နံပါတ်၁အနေနဲ့ကတော့ engine ရဲ့အပူချိန်ကပုံမှန်ဖြစ်နေဖို့လိုအပ်ပါတယ်။ Idling Store စနစ်အလုပ်လုပ်ဖို့အတွက်က engine အပူချိန်ကပုံမှန်အနေအထားကိုရောက်ရှိနေဖို့လိုအပ်ပါတယ်။ engine အပူချိန်ကအေးနေတယ်ဆိုလို့ရှိရင်လည်းအဆင်မပြေပါဘူး engine overheat ဖြစ်နေတယ်ဆိုလို့ရှိရင်လည်းဒီစနစ်ကလုံးဝမဟုတ်ပါဘူးဒါကြောင့်မို့ engine ရဲ့အပူချိန်ကပုံမှန်အတိုင်းသာဖြစ်တဲ့ ဘူးချင်း60ပုံဝင်ချင်းဖြစ်နေတယ်ဆိုလို့ရှိရင် ideally store စနစ်ကလည်းအလိုလိုနေမှာဖြစ်ပါတယ်ဒါကတော့ပရမအချက်ပဲဖြစ်ပါတယ်နောက်တစ်ချက်အနေနဲ့ကတော့ auto seed ကြီးကပုံမှန်အဘူးချင်းကိုရောက်နေလို့လွက်တာပဲဖြစ်ပါတယ် auto seed ရဲ့အဘူးချင်းကသတ်မှတ်ထားတဲ့အဘူးချင်းအတွင်းရောက်နေတယ်ဆိုလို့ရှိရင်လည်း ideally store စနစ်ကအလိုလိုမှာပဲဖြစ်ပါတယ်တကယ်လို့ auto seed ရဲ့အဘူးချင်းကပုံမှန်ထက်အရန်ဘူးနေတာဒါမှမဟုတ်ရင် ပုံမှန်အပူငြိမ်းကိုမရောက်ဖမ်းတဲ့အရန်အင်းဒီရယ်ဆိုလို့ရှိရင် idling stop စနစ်ကအလုပ်လုပ်မှာမဟုတ်ပါဘူး။နံပါတ်3အချက်ကတော့ဂီယာကို D မှာထားပေးရမှာပဲဖြစ်ပါတယ်။ Drive ဆိုတဲ့အနေအထားကိုထားပေးရမှာပဲဖြစ်ပါတယ်။ဥမာအနေနဲ့မိတ်ဆွေကမီးပွိုင်မိနေတဲ့အချိန်မှာဂီယာကို D မှာထားပြီးတော့ဘရိတ်နင်းထားတယ်ဆိုရင် idling stop စနစ်ကအလုပ်လုပ်မှာပဲဖြစ်ပါတယ်။အဲ့လိုမဟုတ်ဘဲနဲ့ဂီယာကို P မှာထားတာပဲဖြစ်ဖြစ်တနေရာမှာထားလိုက်တယ်ဆိုရင် idling stop စနစ်ကအလုပ်လုပ်မှာမဟုတ်ပါဘူး။ဒါကြောင့်မို့နံပါတ်3အနေနဲ့ကတော့ ຢາကိုဒီマーຖ້າပေးရမှာເພິ່ນໄປໄດ້.ນໍ້າເລ້ອີອີແກ່ຕໍ່ລີບາມະນင်းຖ້າໄດ້ອະນິທາເພິ່ນໄປໄດ້.ລີບານင်းလိုက်ແດ່ສຸຍອາຍດີອະນິທາບໍ່ເຮົາປາ.ດາຈໍໂມອາຍດີລິງສະຕໍສະນິດອະລົກຜູ້ອົດໄວ້ສຸລູຊິຍອາຍດີອະນິທາຜິດຫນີໂລອັດປາໄດ້.ດາຈໍໂມລີບານင်းຖ້າລູບໍ່ຍາປາ. リバーကိုလွှတ်ထားရမယ့်အနေအထားပဲဖြစ်ပါတယ်။နံပါတ်5အနေနဲ့ကတော့ SOC လို့ခေါ स स ်တဲ့ State of Charge အနေအထားက25%အထက်ရှိနေရမှာပဲဖြစ်ပါတယ်။ဘက်ထရီရဲ့ State of Charge လို့ခေါ်တဲ့ SOC ရာခိုင်နှုန်းက25ရာခိုင်နှုန်းအထက်ရှိနေတဲ့ဆိုရင် Idling Stores နိကအလိုလိုမှာပဲဖြစ်ပါတယ်။နံပါတ်6အနေနဲ့ကတော့ Brake Naning ထားရမှာပဲဖြစ်ပါတယ်။ဒါကလည်း Idling Stores နိကအလိုလိုဖြစ်ဖို့အတွက်လိုအပ်တဲ့အချက်တစ်ချက်ပဲဖြစ်ပါတယ်။ Gear ကို D မှာထားပြီးတော့ Brake Naning ထားရမယ့်အနေအထားပဲဖြစ်ပါတယ်။ ดาษดือนเลย idling stop สนิทก็หลุดๆมาเป็นဖြစ်ไปนะมักขออนีทาก็อဲค้งก็ปิดทาပြီးတော့ eco mode ကို on ทาပေးရမှာပဲဖြစ်ပါတယ် တချို့ရဲ့ကားတွေမှာဆိုလို့ရှိရင်တော့ eco mode ကပါပါတယ်တချို့ရဲ့ကားတွေမှာကတော့ eco mode မပါပါဘူး eco mode မပါဘူးဆိုရင်တော့ဒါက auto ပဲဖြစ်ပါတယ်တကယ်လို့ eco mode ပါတယ်ဆိုရင်တော့ eco mode ကို on ထားပေးရမှာပဲဖြစ်ပါတယ် eco mode on ထားမှသာ idling stop စနစ်ကလုံးလောက်တာပဲဖြစ်ပါတယ်ဒါအပြင် aircon စနစ်ကိုလည်းပိတ်ထားပေးရမှာပဲဖြစ်ပါတယ်တချို့ရဲ့ကားတွေမှာက aircon compressor က engine ရဲ့လည်ပတ်မှုကိုယူပြီးတော့ aircon compressor လုံးလောက်ပြီးတော့ aircon စနစ်ကလုံးလောက်စီတာပဲဖြစ်ပါတယ် တကယ်လို့ hybrid စနစ်ဒီမှာဆိုရင် aircon စနစ်မှာ hybrid ကိုအသုံးပြုပြီးတော့ aircon compressor က motor နဲ့လုံးလုံးဆီတယ်ဆိုရင် aircon ကပိတ်ဆီးရမလို့ပါအောင်အဲ့လိုပုံစံမျိုးဆိုလို့ရှိရင်တော့ aircon က engine အလုံးမလုံလဲ aircon ကအလုံးလုံးနေမှာပဲဖြစ်ပါတယ် hybrid battery ယာနေပြီးတော့အားကုန်ယူပြီးတော့ motor နဲ့လဲပတ်စီတယ် aircon စနစ်ဆိုလို့ရှိရင်တော့ aircon cloud ကပိတ်ထားဆီးရမလို့ပါအောင် eko မပိတ <ess> ်လေ idling stop ကအလိုလိုမှာပဲဖြစ်ပါတယ်ဒါကတော့ idling stops နေ့အလိုလိုဖို့အတွက်လိုအပ်တဲ့အချက်တွေပဲဖြစ်ပါတယ်နံပါတ်1 engine အပူချိန်ပုံမှန်ရှိနေရမယ်နံပါတ်2 auto gear အပူချိန်ကလည်းပုံမှန်အခြေအနေကိုရောက်ရှိနေရမယ်နံပါတ်3အနေနဲ့ကတော့ gear ကိုဒီမှာထားပေးရမှာပဲဖြစ်ပါတယ်နံပါတ်4အနေနဲ့ကတော့ lever ကိုမနှင်းထားတဲ့ idle အခြေအနေပဲဖြစ်ရပါမယ်နံပါတ်5အနေနဲ့ကတော့ SOC လို့ခေါ်တဲ့ स्टे ယောချာက35%ကြိုင်နှုတ်အထက်ရှိနေရမှာပဲဖြစ်ပါတယ် နံပါတ်6အနေထားကတော့ break down နှားမဲ့အနေထားပဲဖြစ်ပါတယ်။နံပါတ်9အနေထားကတော့ air con ပိတ်ရမယ် eco mode on ထားပေးရမယ်အနေထားပဲဖြစ်ပါတယ်။ဒါကလည်းမိတ်ဆွေတို့ကိုရှင်းပြရ게들လို့ပဲတကယ်လို့ air con စနစ်မှာ high voltage ကိုယူပြီးတော့ motor နဲ့လွတ်တဲ့စနစ်ဆိုရင်တော့ air con ပိတ်စီရမလို့ပါဘူး။တကယ်လို့ eco mode ကို on off လုပ်တဲ့ခလုတ်မပါတဲ့ကားတွေမှာဆိုရင်လေ eco mode ကို on စီရ off စီရမလို့ပါဘူး။တကယ်လို့ eco mode ပါတဲ့ကားတွေမှာဆိုလို့ရှိရင်တော့ on ထားပေးရမှာပဲဖြစ်ပါတယ်။ ဒါကတော့ idling stores snippet လို့လို့ဖို့အတွက် low at ရဲ့အချက်တွေဖြစ်ပါတယ်ဒီအချက်တွေ ਨੇ ใกล้ညီနေတယ်ဆိုရင် idling stores snippet ကလလိုมาပဲဖြစ်ပါတယ်ဒါပေမဲ့ဒါကတော့ system ရဲ့ run rate snippet ကိုရှင်းပြပေးတာပဲဖြစ်ပါတယ်တကယ်လို့ idling stores snippet မှာပြည့်ချက်ရှိနေတဲ့အခါမှာတော့ idling stores snippet ကလလိုมาမဟုတ်ပါဘူး အိုးမာနေနဲ့ကားရဲ့ဘက်ထရီမှာပြည့်ချက်ရှိနေတာဓမ္မမဟုတ်ရင် idle stop စနစ်မှာပြည့်ချက်ရှိနေတဲ့အခါမှာဒီစနစ်ကလုံးဝလုံးလုံးမဟုတ်ပါဘူး။ဒါအပြင်ကားရဲ့ဓာိုင်ခွက်မှာလည်း auto engine idle stop system program ဆိုပြီးတော့ပုံနေမှာပဲဖြစ်ပါတယ်။ဒါအပြင် engine ချက်ပြီလေလင်းလာစေနိုင်တာပဲဖြစ်ပါတယ်။ဒါဆိုရင်တော့ပြည့်ချက်ကုန်ရဘေးအပိုင်းကဖြစ်နေရလဲဆိုတာကိုစစ်ဆေးပြီးတော့ပြုပြင်ပြရမှာပဲဖြစ်ပါတယ်။မိတ်ဆွေတို့ကိုဒီ video file လေးမှာဗုဒ္ဓားဖြစ်မြောက်ဝေပေးခဲ့တာကတော့ idling stop စနစ်ရဲ့အလိုလိုပုံနေပသက်ပြီးတော့ မဲဆွေတော့ဘုရားပြေမျှဝေပေးခဲ့တာပဲဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုဆုံးទីကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ